channel ko like and subscribe lo phuk me ne au no pritat nya a lo me meng la ba she star channel ye mwe ne su taw season ka ni pyo pritat dei a lo ko chu su lai ba he star channel ye mwe ne su taw season ka lo meng la shi lai mwe ne nyin le ma ko chi khin ya de mi ta su ta ngin chin mai su ri atwa mwe ne su mon na ye pe po lo ya season ni phit ba he di ne april 10 ye ni ma mwe phwa ke ye ani pinya shin de u ka lo OST Queen လို့ ਆ မှာ တင်စားကြရဲ့ တန်ကိုရီးယား အစိုးရ Gummy ရဲ့ 42 နှစ်ပြည့် မွေးနေ့ပဲ ဖြစ်ပါတယ်. တန်ကို 82 ခုနှစ် April 10 နေ့ မှာ ဝေဖွားခဲ့ပြီးတော့ တောင်ပိုင်း ချိုလာပြည်နဲ့ ဝင်တွေပြုစားတည်ပါ. နာမည် အရင်ကတော့ ပတ်ဂျီယွန်ဖြစ်ပြီးတော့ နာမည် တူရဲ့များအကြောင်းမလို့ နိပညာနာမည် Gummy လို့ ပေးခဲ့ရဖြစ်ပါတယ်. 2003 ခုနှစ်မှာ စတင်ပွဲထွက်ခဲ့ပြီးတော့ ပွဲထွက်စဉ်တွေကထူးခြားပြီးတော့ လှပလုံးနဲ့ အတန်နဲ့ အစုံစိုင်းလိုကြောင်းမလို့ လူကြိုက်များခဲ့ရပါ.Gummy ကိုပို့ပြီးတော့ကြောစားစေကြရမှာတော့ဇဝေသချင်းတွေပဲဖြစ်ပါတယ်။အထင်ရှားဆုံး OST ဆိုရင်တော့ Designers of the Sun ရဲ့ဇဝေသချင်း You are my everything ပဲဖြစ်ပါတယ်။ Lavender Moonlight, 100 Days My Breath, Hotel de Luna, The Day of Not Do, Taking Eternal Manic, Do You Like Brand စတဲ့နံပါတ်ဆလန်တွဲတွေရဲ့အဓိကဇဝေသချင်းတွေကိုလည်း Gummy သိဆိုခဲ့ရမှာဖြစ်ပါတယ်။တော့တော့မှာတော့မင်းသားဂျိုချောင်ဆိုတဲ့လက်တွဲခဲ့ပြီးတော့2018မှာ date set လက်ထပ်ခဲ့ကြပါတယ်။အခုဆိုလို့ရှိရင်တော့ clay တူရရှိထားပြီးဖြစ်ပြီးတော့ပျော်ရွှင်စရာပြည်သားစုဘဝလေးကိုပိုင်ဆိုင်နေပြီးဖြစ်ပါတယ်။ Happy birthday to you. Happy birthday to you. Happy birthday. Happy birthday. Happy birthday.ဒီပါတီပါခမ်းပြီး OST Queen ခမ်းပြီးတယောက်ဒီနေ့မှကြာရောက်တဲ့ဝင်းလေးကစပြီးတော့အာမီနဲ့အစိုးရတယောက်အဖြစ်နဲ့တက်ဆုံးနဲ့ရည်တည်နေပါစေလို့ Star Channel ကနေပြီးတော့ဆုမွန်ကောင်းတောင်းပန်လိုက်ရပါတယ်။ပရိသတ်တို့ကလည်းကိုချစ်ခင်ရတဲ့မိသားစုတငယ်ချင်းမိတ်ဆွေတွေအတွက်ဝင်းလေးဆုမွန်ကောင်းပေးပို့ခြင်းနဲ့ဆိုရင်တော့တောင်းဆိုလိုသည့်နေ့ရက်တောင်းဆိုလိုသည့်ရက်အမည်နေ့ရက်လေးစာဝင်းလေးရှင်အမည်နေ့ရက်လေးစာအသက်အလားတူ၅ပုံနဲ့အတူ Star Channel Facebook Page Messenger မှာလည်းတောင်းဆိုနိုင်ပါတယ်။ဝင်းနေစမွန်လာရဲ့ကိုအချက်လက်ပြေဆုံးစွာနဲ့ငွေနဲ့မရခင်၃ရက်အလုံးကြိုတင်ပေးဖို့ကြောက်ကိုလည်းပရိသတ်တွေအားလုံးကမေတ္တာခံချင်ပါတယ်။ဒီနေ့မှာကြာရောက်တဲ့ငွေနဲ့ရှင်နေအားလုံးပဲဒီနေ့ဝင်းလေးကစပြီးတော့စိတ်ချမ်းသာခြင်း၊ကိုယ်ကြီးချမ်းသာခြင်းနဲ့ပြေဆုံးပြီးတော့ငွေနေ့တိုင်းကိုပျော်ရွှင်စွာနဲ့ချက်တန်းနိုင်ပါစေလို့ Star Channel ကနေပြီးအဆုမွန်ကောင်းတောင်းပန်လိုက်ရပါရစေ။ Bye bye!